ဒါကတော့မလေးရှားနိုင်ငံမှာ9နှစ်ကြာလှုပ်လှုပ်ပြီးတော့အိမ်ကိုပြန်လာတဲ့အချိန်မှာဖေးဖြစ်သူကသမီးကိုမမိတော့ဘူးပေါ့နော်ချီပြီးတကယ်ကိုစိတ်မကောင်းဖြစ်ရပါတယ် သိပါဘူးဘယ်မှာတော့ဘယ်မှာတော့ဘုံဆောင်ကြောက်မယ်ကိုနဲ့စားတာညာစားတာကိုနဲ့ညာစားတာ သူဘယ်လောက်တောင်ခံစားနေရမလဲဆိုတော့အတန်အောင်နားထောင်ရုံနဲ့ကြည့်ရှုနေတဲ့ပြည်သက်ကြီးလည်းသိမယ်လို့ထင်ပါတယ်ဗျ ဟာလားဟာလားငါမသိဘူးဘယ်ကြည့်ယူငါမသိဘူးလား ဒီဦးလို့ မသိဘူးလားဒီကမသိဘူးလားဒီကမသိဘူး ကို့ဖေကကို့ကိုဒီလိုပြောလိုက်တဲ့အချိန်ဘယ်လောက်တောင်ခံစားရမလဲဗျာ မသိဘူးလားသမီးရောမသိဘူးလားသမီးရောမသိဘူးလားဖေ